အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တကယ်နေရဲ့ HMA YouTube channel ကနေပြန်နေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီတစ်ခေါက်ပြပြပြီးသွားမှာကတော့ကျွန်တော်အပါဝင်ပေါ့လူကြီးမင်းတို့က Facebook တွေကျွန်တော်တို့မြန်မာနိုင်ငံလုံးဒါမှမဟုတ်တကဘာလုံးနေနေတို့ Facebook တွေသုံးနေကြတာဖြစ်ပါတယ်ခင်ဗျာကျွန်တော်ကိုယ်တိုင်ကလည်းကျွန်တော်တို့တနေ့မှာ Facebook မှာမသုံးရရင်တခုခုလိုနေတယ်လို့မျိုးလေးကျွန်တော်ခံစားနေရပါတယ်ခင်ဗျာလူကြီးမင်းတို့လည်းတေချာပေါ့ဒီခံစားချက်မျိုးပဲခံစားနေရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့မိမိတို့ခံစားနေရတဲ့ခံစားချက်ကလည်းကျွန်တော်တို့ Facebook account ကတခုခုလောကျသွားတာမျိုးတွေလည်းရှိတတ်ပါတယ်ခင်ဗျာကျွန်တော်တို့ကျွန်တော်လည်း Messenger တွေလာမင်းတို့ Facebook မှာလည်းတွေ့ရတယ်ကြဂရုတွေထဲမှာကျွန်တော်တို့Facebook တွေလောကျသွားတာဘယ်လိုလုပ်ရမလဲကျွန်တော်တို့လောကျတာပြန်ဝင်လို့မရလို့ပါကုညီကြပါအောင်ဆိုပြီးကုညီတွေလည်းတောင်းကြတယ်ဗျအဲ့ဒီနည်းလေးကိုကျွန်တော်ပြောပြပြီးသွားမှာဖြစ်ပါတယ်ခင်ဗျလောကျတာရိုးလောကျတာရှိတယ်ကျွန်တော်တို့တခြားတယောက်ကမိမိရဲ့ကိုယ်ရေးချက်လက်ကိုလိုချင်လို့လောကြခိုင်းပြီးတော့ကျွန်တော်တို့ Facebook ကနေပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ချက်လက်ကိုဖြည့်လိုက်လို့ရှင်ပြန်ပြီးတော့ရတာမျိုးတွေရှိပါတယ်ဗျအဲ့ဒါကြောင့်မို့လို့ကျွန်တော်ပြမယ်ကျွန်တော်တို့လောကြတဲ့ပုံစံလေးဗျကျွန်တော်ပြသွားမယ်လောကြတဲ့ပုံစံမျိုးလေးကြာရင်လူချင်းမြန် Facebook နောက်တစ်ခေါက်ကိုသုံးသင့်ပြီလို့ကျွန်တော်အကြံပေးချင်တာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီဗီဒီယိုလေးကိုစိတ်ဝင်စားတဲ့ဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးကြပါအောင်ခင်ဗျကိစ္စလေးရအောင်ကျွန်တော်တို့အရင်ဆုံး Facebook သုံးနေပေါ့ဗျာကျွန်တော်တို့ Facebook သုံးရင်းကနေပြီးလောကျသွားတယ်ကျွန်တော်တို့Facebook တွေလောကျသွားတယ်ဆိုလို့ရှိရင်အမျိုးမျိုးရှိပါတယ်ခင်ဗျတချို့ကတော့ကျွန်တော်တို့ပုံစံလေးတွေမတူကြပါဘူးနဲ့တချို့ကတော့ကျွန်တော်တို့ဒီလိုပုံစံလေးတွေနဲ့ပြပြီးတော့ကျွန်တော်တို့လောကျတာတွေ့ရမှာဖြစ်ပါတယ်ခင်ဗျနောက်တစ်မျိုးကတော့ဒီလိုပုံစံမျိုးတွေနဲ့ကြာပြီးတော့ကျွန်တော်တို့ဖုန်းလောကျတာမျိုးတွေရှိပါတယ်ခင်ဗျအဲ့ဒီလောလေးတွေကျွန်တော်တို့ပြန်ဝင်လို့အဆင်ပြေမှာပြေကောင်းပြေနိုင်ပါတယ်ခင်ဗျအခုတလုံးမှာတော့ကျွန်တော်တို့လောကျနေတဲ့ Facebook account တော်တော်များများ VPN အကြောင်းရှိနေတဲ့အတွက်ကျွန်တော်တို့သိပြီးတော့အဆင်မပြေတာမျိုးတွေလည်းရှိပါတယ်ခင်ဗျကျွန်တော်ပြောပြမှာတော့ကျွန်တော်ပြမယ်ဗျဒီလိုပုံစံမျိုးလေးပေါ့နော်ကျွန်တော်ဒီလိုပုံစံမျိုးလေးမိမိရဲ့ Facebook account ကလောကျသွားပြီဆိုရင်တော့လုံးဝကိုကျွန်တော်တို့ဒီ Facebook account ကိုမသုံးသင့်တော့ပါဘူးဗျကျွန်တော်တို့ဒီ account ကိုပြန်သုံးလို့တော့ရတယ်အောက်မှာရှိတဲ့ guest tag ဆိုတဲ့ဟာတွေနှိပ်ပြီးတော့ကျွန်တော်တို့သူ့မှာဖြည့်ခိုင်းနေတယ်ဗျကျွန်တော်တို့ Gmail တွေကျွန်တော်တို့ဖုန်းနံပါတ်တွေကျွန်တော်တို့ဖြည့်ခိုင်းလိမ့်မယ်ဗျမိမိရဲ့လိပ်စာတွေဖြည့်ခိုင်းလိမ့်မယ်ဗျအဲ့ဆိုလို့ရှိရင်တို့ဒီပုံစံလေးဆိုလို့ရှိရင်မိမိရဲ့အကောင့်ကိုလုံးဝအသုံးမပြုသင့်ပါဘူးဗျာဘယ်လိုလဲဆိုတော့ကျွန်တော်တို့အောက်မှာ guest tag ဆိုတာလေးနှိပ်ပြီးဖြည့်လိုက်မယ်ဆိုလို့ရှိရင်မိမိရဲ့တည်နေရကိုသူတို့တည်သွားနိုင်ပါတယ်ခင်ဗျသူတို့ကလည်းကျွန်တော်တို့အကောင့်ကိုလောချပြီးကျွန်တော်တို့ရဲ့တည်နေရကိုလိုချင်တဲ့အတွက်ဒီလိုပုံစံမျိုးလေးလောက်တာဖြစ်ပါတယ်ခင်ဗျကျွန်တော်တို့တို့မိမိရဲ့ Facebook account ကပေါ့နော်အသက်ထက်အများအရေးကြီးတယ်ဒါအရေးကြီးပဲဆိုလို့ရှိရင်တို့အောက်မှာရှိတယ်ကျွန်တော်တို့ဒီမှာ guest tag ဆိုတဲ့ဟာလေးနှိပ်လိုက်ရမှာဖြစ်ပါတယ်ခင်ဗျ guest tag ဆိုတဲ့ဟာလေးနှိပ်ပြီးတော့ကျွန်တော်ကတော့ဖြည့်နည်းကိုတိကျမပြောပြတော့ပါဘူး။ရပြလို့လဲကျွန်တော်တို့အကြောင်းကျွန်တော်တို့ဖြည့်မိသွားတယ်ဆိုရင်လူချင်းမင်းရဲ့အတွက်ကျွန်တော်တို့အန်ဒီယေရှိနိုင်ရင်တော့ကျွန်တော်ကတော့ဖြည့်နည်းကိုကျွန်တော်အတိအကျမပြောနိုင်ပါဘူး။အဲ့ဒါကြောင့်ကျွန်တော်တို့နည်းနည်းပါးပါးပဲကျွန်တော်ပြောပြပေးသွားမှာလူချင်းမင်းတို့စိတ်မရှိပါနဲ့ခင်ဗျကျွန်တော်တို့ VPN ကြော်ထားတဲ့အတွက်ကျွန်တော်တို့ဝင်တော့မယ်ဆိုလို့ရှိရင်စောနာကျွန်တော်ပြောတဲ့အောက်မှာရှိတဲ့ guest tag ဆိုတာနှိပ်ပြီးသွားလို့ရှိရင်ကျွန်တော်တို့VPN နဲ့ကိုအရင်ဝင်လိုက်မယ်ဗျကျွန်တော်တို့လူချင်းမင်းသုံးတဲ့ VPN နဲ့ကိုအရင်ဝင်လိုက်မယ် VPN နဲ့ကိုအရင်ဝင်ပြီးတော့ကျွန်တော်ဒီမှာမိမိရွေးထားတဲ့နိုင်ငံပေါ့နော်ကျွန်တော်ဒီမှာဆို United States ကျွန်တော်ရွေးထားတယ် United States ဆိုလို့ရှိရင်ကျွန်တော် United States ဆိုတဲ့ဟာလေးကိုသူကဖြည့်ခိုင်းနေပြီဗျ Gmail ဆိုရင်လည်းမိမိရဲ့ Gmail ကိုပဲထည့်ပေးလိုက်ကျွန်တော်တို့နေရာမှာမိမိရဲ့အခုမြန်မာနိုင်ငံတည်နေအောင်သွားပြီးတော့မထည့်မိစီနေဗျကျွန်တော်တို့ဒီမှာ United States ဆိုတဲ့ဟာလေးရှိတယ်ဗျအဲ့ဒီ United States ဆိုတဲ့ဟာလေးကိုထည့်ပေးလိုက် United States ဆိုထည့်ပေးမြို့ကိုလည်းသူမေးပါလိမ့်မယ်မြို့မေးလို့ရှိရင်ကျွန်တော်တို့ဒီမှာGoogle ကနေပြီးတော့ United States City ဆိုပြီးတော့ရိုက်ရှာလိုက်ပြမိမိ VPN ကြော်ထားတဲ့ကျွန်တော်တို့နိုင်ငံရဲ့မြို့ကိုကျွန်တော်တို့ရှာရမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ STATE United States CITY United States City ဆိုပြီးရိုက်ချလိုက်မယ်ဆိုရင်ဒီလိုမျိုးတွေပေါ်လာမှာဖြစ်ပါတယ်ခင်ဗျတို့ဒီလိုမှနာမည်လေးတွေကျွန်တော်တို့ New York တွေကယ်လီဖိုးနီးယားတွေကျွန်တော်တို့ပေါ်လာမှာဖြစ်ပါတယ်ခင်ဗျလူကြီးမရပေါ်တော့ဂျပန်ဆိုရင်လည်းဂျပန် City ဆိုပြီးရိုက်ချလိုက်ပြီ South Korea ဆိုရင် South Korea City ဆိုပြီးတော့ဒီနားမှာမိမိတိုင်းနဲ့တက်တဲ့မြို့လေးတွေကိုကျွန်တော်တို့ရိုက်ချလိုက်ရမှာဖြစ်ပါတယ်ခင်ဗျမိမိက South Korea ဆိုရင်လည်းကျွန်တော်တို့SOUTA South KOREA South Korea City ဆိုရင်ကျွန်တော်တို့ South Korea City ဆိုရင်ဒီမှာမြို့တွေသူကပြထားမှာဖြစ်ပါတယ်ခင်ဗျဒီမှာဆိုဆိုးမြို့တွေဘူဆန်တွေကျွန်တော်တို့ incheon တွေပြထားမှာဖြစ်ပါတယ်ခင်ဗျဒီနေ့ကမိမိကြိုက်နေတဲ့ကျွန်တော်တို့တနည်းနည်းလောက်ကို
တမျိုးမျိုးလောက်ကိုဖြည့်ပြီးတော့မှဝင်လို့လည်းရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီနီလန်လေးတိုင်းပဲကျွန်တော်တို့မိမိရဲ့ Facebook account ကိုအတက်နိုင်ဆုံးဒီ account မျိုးဆိုလို့ရှိရင်လုံးဝကိုမသုံးသင့်ပါဘူးခင်ဗျလူချင်းမင်းတို့အတွက်အန်ဒီရဲ့အရင်ရှိနေတဲ့ကျွန်တော်ပြောပြခြင်းဖြစ်ပါတယ်ခင်ဗျကျွန်တော်တို့စောနာကျွန်တော်လူချင်းမင်း Facebook account ကလူချင်းမင်းအသက်အရေးကြီးတယ်ဆိုရင်တော့စောနာပြောသလိုပဲဝင်ပြီးတော့ကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီလိုနီလန်လေးတိုင်းပဲကျွန်တော်တို့ Facebook သုံးတဲ့သူတော်တော်များများသိကြမယ်လို့လည်းကျွန်တော်မျိုးလင့်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်တာဖို့လည်းမိတ်မသွားကြပါနဲ့ဦးခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ